mingla shi de ne ye phit ba se lo sun mon gao taw me ba de thara phaya thakin tham ma la de ngain the chin ya le tin nu ye nalong da de ma a sin mya shi ba se lo yesu khristo ye na ma nai sun mon gao taw me ba de din ni cha na me taya ditana ye khaung sin ga do thara phaya thakin ye pinya don ne အညီအသက်ရှင်နေထိုင်ခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ခဏလေးဆုတောင်းကြပါစို့မေတ္တာရှင်သာရဖဖျားဒီကနေ့ကြားနာမဲ့နှုတ်ပတ်တဲ့စကားအပေါ်မှာကောင်းမွန်စွာနားလည်သဘောပေါက်ပြီးဘဝသက်တမ်းမှာလက်တွေ့ကျင့်သုံးသွားနိုင်ဖို့နဲ့ဝိညာဉ်ခွန်အားတည်ဆောက်စရာဖြစ်စေဖို့ကျွန်တော်ရဲ့နှလုံးသားကိုတန့်ရှင်းသောဝိညာဉ်တော်အဖြစ်လံပြပို့ဆောင်ကောင်းချီးပေးပါမိအကြောင်းအလွန်မြတ်တော်မူသောသခင်ယေရှုခရစ်တော်ရဲ့နာမတော်ကိုမြည်ပြီးတောင်းလျှောက်ပါရဖဖေဟာအာမင်ကျွန်တော်တို့အသက်တပံမွေးဖွားတယ်ခရစ်တော်ကိုယုံကြည်လက်ခံတယ်မိမိဘဝသက်တာကိုယေရှုခရစ်တော်၌ပြောင်းလဲသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့စိတ်နှလုံးကဖခင်သခင်နဲ့တလုံးတဝရီဖြစ်လာတယ်ပြီးတော့သာရဖျားသခင်ရဲ့ပညာတော်ဆောက်ရှောက်ခြင်းမှာကျွန်တော်တို့ကတလုံးတဝရီဖြစ်လာတာတွေ့ရပါတယ်။ကျွန်တော်တို့တွေကအပြစ်သားဖြစ်တော်လဲပဲကျွန်တော်တို့ပြောင်းလဲတဲ့အခါမှာเนาะဒီကြီးမားသောစိတ်ဆန္ဒနဲ့ပြောင်းလဲလာတဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်ရေးကဒီသေခြင်းကနေရှင်ခြင်းသို့ပြောင်းလာခဲ့ပါတယ်။ကျွန်တော်တို့ရဲ့ဘဝသက်တာကလည်းဒီဝိညာဉ်မှာအပြစ်ကနေတန့်ရှင်ခြင်းသို့ပြောင်းလဲလာတယ်ပြီးတော့ဖခင်သခင်ကိုပုံကန်တတ်တယ်မနာခံတတ်ဘူးနားမထောင်တဲ့စိတ်နေစိတ်ထားဝိညာဉ်ကနေဖခင်သခင်ပေါ်သစ္စာရှိလာတယ်ဖခင်သခင်ရဲ့စကားကိုနားထောင်တတ်လာတဲ့ဒီဝိညာဉ်တို့ပြောင်းလဲလာတော့ကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်စစ်မှန်တဲ့ပြောင်းလဲခြင်းကတော့သာရဖခင်သခင်ရဲ့နှုတ်ကပါတော်ရဲ့သွင်ချက်ပဲဖြစ်ပါတယ်ဖခင်သခင်နှုတ်ကပါတော်မှာလဲစင်မံရဲ့ပြောင်းလဲခြင်းဟာဘာလဲဆိုတာကိုဖော်ပြထားသလိုဖခင်သခင်ကိုယုံကြည်တဲ့သားသမီးတွေအားလုံးကဒီသန့်ရှင်းသောဘဝအသက်တာရှိဖို့အတွက်အားပေးတိုက်တွန်းထားတွေ့ရပါတယ်ကျွန်တော်ကျမ်းစာတော်များတစ်ပိုဒ်ဖတ်ပြပါမယ်ဒီရှင်ပေါလုရေးသားထားတဲ့သက်သာလောနိဩဝါဒစာပထမဆုံးအခန်းကြီး5အငယ်23မှာဖြစ်ပါတယ်ငြိမ်သက်ချင်းအရှင်ဖျားသခင်ကိုတော်တိုင်းလဲသင်တို့ကိုအကုန်စင်သန့်ရှင်းစေတော်မူပါစေတော်ငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါသင်တို့၏ကိုခန္ဓာစိတ်ဝိညာဉ်အပေါင်းကိုအပြစ်တင်ခွင့်နှင့်ကင်းလွတ်စေခြင်းကဆောင်မတော်မူပါစေတော်ဆိုပြီးတော့ရေးသားဖော်ပြထားတာတွေ့ရပါတယ်ရှင်ပေါလုကကျွန်တော်တို့ရဲ့เนาะပြောင်းလဲပြီးနောက်ပိုင်းမှာတန်ရှင်သောဘဝသက်တာ၌နေဖို့အလိုရှိတယ်ကျွန်တော်ရဲ့ခန္ဓာကိုယ်အားနဲ့မရနိုင်တော့လဲပဲเนาะယေရှုခရစ်တော်ကနေပြီးတော့ကျွန်တော်တို့ကိုတန်ရှင်အောင်ပြုလုပ်ပေးဖို့သူ့အနေနဲ့ဆန္ဒရှိတယ်ဆုတောင်းပေးတယ်အားပေးတိုက်တွန်းထားတာတွေ့ရပါတယ်တန်ရှင်စင်ကြယ်ခြင်းဘဝသက်တာကသမာကျမ်းစာထဲမှာဆိုရင်ကျွန်တော်တို့ကောင်းမှုစွာဖော်ပြထားတာတွေ့ရတယ်ရှင်ယောဟန်ခရစ်ခန်းကြီး18ငယ်9မှာကျွန်တော်ဖတ်ပြပါမယ်ရှင်ရခရင်ခန်းကြီး18အငယ်18မှာကိုရိသမတရားအဖြစ်သူတို့ကိုသန့်ရှင်းစေတော်မူပါကိုရိနှုတ်ကပသည်သမတရားဖြစ်ပါ၏ဆိုပြီးတော့ဖော်ပြထားတယ်ကျွန်တော်ရဲ့ဘဝသက်တာကဘာဖြစ်ပဲသန့်ရှင်းနိုင်မလဲဆိုတော့ဖခင်သခင်ရဲ့နှုတ်ကပတော်အဖြစ်တာလေသန့်ရှင်းစေနိုင်မှာဖြစ်ပါတယ်ယောမအောရာစာအခန်းကြီး15အငယ်16မှာလဲဘလို့ဖော်ပြထားလဲဆိုတော့ကျွန်တော်အနေနဲ့ဖတ်ပြလိုပါတယ်ယောမအောရာစာအခန်းကြီး15အငယ်16မှာသန့်ရှင်းသောဝိညာဉ်တော်သည်သန့်ရှင်းစေတော်မူသောအနစ်သက်ပွေရာပူဇော်တကားတည်းဟုသောတပါးအမျိုးပုဂ္ဂိုလ်ပူဇော်ခြင်းကငါသည်ဖျားသခင်ဧဝံဂေလိတရားကိုဟောပြောသောအမှုကိုဆောင်ရွက်၍တပါးမျိုးသားတို့တွင်ယေရှုခရစ်အမှုဆောင်ဖြစ်မိအကြောင်းဖျားသခင်သည်ငါ၌အပ်ပေးတော်မူသောဂျေဇုတော်ကိုငါမိပြီး၍ညီကိုတို့
တင်တို့ကိုတတိပေးလျက်သာသာ၍ရဲချင်းစွာရေးလိုက်ပါ၏ရှင်ပေါလုကယောမအဝါဒစာမှာနော်ဒီသန့်ရှင်သောဝိညာဉ်တော်ကကျွန်တော်ရဲ့ဘဝသက်တာကိုယုံကြည်သူတွေကိုသန့်ရှင်းအောင်ပြုလုပ်ပေးတယ်သန့်ရှင်းစီတွေဆိုတာပြောထားပါတွေ့ရပါတယ်ရှင်ယခရစ်ခန်းကြီးတစ်ဆယ့်ခြောက်အငယ်တစ်ဆယ့်သုံးမှာလည်းကျွန်တော်အနေနဲ့ဖော်ပြခြင်းနဲ့သမတရားနှင့်ပြည့်စုံသောထိုဝိညာဉ်တော်သည် ရောက်လာတော့ခါသမတရားကိုသင်တို့အားအကျွင့်မဲ့သွန်သင်ပြသလိမ့်မည်။တန်ရှင်သောဝိညာဉ်တော်ရောက်လာတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ရဲ့မိသားဖွဲ့ခြင်းကကျွန်တော်တို့ရဲ့ဘဝသက်တာမှာရှိလာတဲ့အခါမှာကျွန်တော်တို့တွေကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝပြီးတော့တန်ရှင်သောသူများတန်ရှင်စင်ချင်းဆိုတဲ့အနေထားကိုရောက်ချစ်အောင်တန်ရှင်သောဝိညာဉ်တော်ကသွန်သင်လမ်းပြပေးမယ်ဆိုတာဖော်ပြထားပါတယ်။ ဒီဆန္ဒကျမ်းမှာเนาะဒါဝိမင်းကဘုလို့ဖော်ပြထားလဲဆိုတော့ဖျားသခင်ရဲ့နှုတ်ကပတော်ဆိုလို့ရှိရင်ပညာတော်ပဲဖြစ်ပါတယ်ပညာတော်ဆိုရင်ဖျားသခင်ရဲ့နှုတ်ကပတော်ပဲဖြစ်ပါတယ်ဆိုတော့ဖော်ပြထားပါတယ်ပြီးတော့ဖြောင်းမှတ်ခြင်းเนาะဖြောင်းမှတ်ခြင်းတရားရဲ့ဒီသူရဲ့နိလန်ကတော့ဘုလို့ဖော်ပြထားလဲဆိုလို့ရှိရင် ထာဝရဘုရားသခင်နှုတ်ကပတော်ပဲဖြစ်တယ်လို့ထပ်မံပြီးဖော်ပြထားတာဖြစ်ပါတယ်ဆိုတော့ဘုရားသခင်ရဲ့ပညာတော်ကတန့်ရှင်းတယ်ဖြောင်းပါတယ်ကောင်းမြတ်တယ်စုံလင်ခြင်းရှိတယ်ဆိုတာကိုလည်းဖော်ပြထားရတဲ့အတွက်ကြောင့်ကျွန်တော်တို့ဘဝသက်တာရဲ့တန့်ရှင်းစင်ကြယ်ခြင်းကပညာဘုရားသခင်ရဲ့နှုတ်ကပတော်ပညာတော်လက်လျှောက်ခြင်းမှာအများကြီးမှုတည်တာတွေ့ရပါတယ်ကျွန်တော်တို့ရဲ့အကျင့်စရိတ္တက ဘာဖြစ်ပဲတန့်ရှင်းစင်ကြယ်နိုင်မလဲဆိုတော့ဘုရားသခင်ရဲ့ပညာတော်အားဖြစ်သလဲတန့်ရှင်းစင်ကြယ်စေနိုင်မှာဖြစ်ပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး35အငယ်30မှာဘလို့ဖော်ပြထားလဲဆိုတော့ရှင်ယောဟန်ခရစ်ယာန်ခန်းကြီး35အငယ်30မှာငါသည်ငါခမည်းတော်၏ပညာတို့ကိုစောက်ရှောက်၍ခမည်းတော်၏မေတ္တာ၌တည်နေကြလိမ့်မည် ကျွန်တော်တို့ရဲ့ယုံကြည်သူဘဝသက်တာမှာသခင်ယေရှုခရစ်တော်ရဲ့เนาะပျော်ရွှင်သန်ငြိမ်းချမ်းတဲ့ချစ်ခြင်းမေတ္တာကိုရရှိဖို့အတွက်ဘယ်လိုပြောထားလဲဆိုတော့ငါရဲ့ပညာတို့ကိုစောက်ရှောက်ပါသခင်ယေရှုခရစ်တော်မှာထားတဲ့ပညာထာဝရဘုရားသခင်ပညာတွေကိုစောက်ရှောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့တွေအရဆိုရင်ဘုရားသခင်ရဲ့ဂျေဇုဂရုဏာမေတ္တာတော်အားဖြင့်เนาะဒီခရစ်တော်နဲ့တူသော ခရစ်တော်နဲ့တူသောအကျင့်စရိတ္တခရစ်တော်နဲ့တူသောဘဝသက်တာကိုရရှိလာမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဘုရားသခင်နှုတ်ကပတော်ဆိုရင်ကျွန်တော်ရဲ့တန့်ရှင်းစင်ခြင်းဘဝသက်တာကိုပေးတယ်ဆိုတာเนาะကျွန်တော်တို့ဒီမှာနားလည်လို့ရပါတယ်စင်ကြယ်ခြင်းတန့်ရှင်းခြင်းဘဝသက်တာကဘုသူ့ရဲ့အလုပ်လဲဆိုတော့တန့်ရှင်းသောဝိညာဉ်တော်ရဲ့အလုပ်ဖြစ်ပါတယ်เนาะဒီတန့်ရှင်းခြင်းဆိုတဲ့အရာ
ပြီးတော့ဒီကျွန်တော်တို့ကနော်သခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအဖြစ်ဒီသန့်ရှင်းသောဝိညာဉ်တော်ကျွန်တော်ရဲ့နှလုံးသားထဲမှာအတွင်းနှလုံးသားထဲမှာတည်ရှိပြီးတော့သန့်ရှင်းစင်ကြယ်တဲ့ဘဝတတောင်ကိုလည်းရရှိနိုင်မှာဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်ရဲ့နေ့စဉ်ဘဝတတောင်မှာသာရဖျားသခင်အလိုတော်ရှိတဲ့တန့်ရှင်းစင်ကြယ်သောဘဝတတောင်ဝိညာဉ်ရေးတန့်ရှင်းသောဘဝတတောင်အင်မတန်မှအရေးကြီးလိုအပ်တယ်ဆိုတာเนาะကျွန်တော်ဒီနေ့ကြားသိရတာပဲဖြစ်ပါတယ်အဲ့အတွက်ကြောင့်သာရဖျားသခင်နှုတ်ကပါတော်သည်ကျွန်တော်တို့ကိုတန့်ရှင်းခြင်းကိုပေးတယ်ပြီးတော့သာရဖျားသခင်ထမလာတဲ့တန့်ရှင်းသောဝိညာဉ်တော်ကကျွန်တော်စင်သွန်သားထဲမှာလည်းရှိနေဖို့အရေးကြီးပါတယ်။အဲ့ဒီပြင်သာရဖျားသခင်နှုတ်ကပါတော်ဖြစ်တဲ့เนาะဒီသမာကျမ်းစာကိုလည်းကျွန်တော်နေ့စဉ်နေ့တိုင်းနင်းနီးကကဖတ်ရှုလေ့လာခြင်းအဖြစ်ဖျားသခင်တန့်ရှင်းသောစင်ကြယ်ခြင်းကိုကျွန်တော်သိမြင်နားလည်နိုင်မှာဖြစ်ပါတယ်။အဲ့ဒီကြောင့်ဒီသမာကျမ်းစာကဖော်ပြထားတဲ့သာရဖျားသခင်လိုရှိတဲ့ဘဝတတတခုဖြစ်တဲ့အသင်ရှင်စေချင်ခြင်းဘဝတတကိုကျွန်တော်တို့နေ့စဉ်နဲ့အမျှအချိန်တိုင်းတိုင်းမှာရရှိနိုင်ဖို့အတွက်เนาะဒီသင်ရှင်သောဝိညာဉ်တော်ကိုခေါ်ဖိတ်ပြီးတော့မိမိရဲ့နှလုံးသားထဲမှာအစဉ်အမြဲကြံ့အောင်ခွင့်ပေးနိုင်သောသူများဖြစ်ကြပါစေလို့အားပေးတိုက်တွန်းဤကုံချုပ်ပါတယ်သင်တို့ရောက်စီတိုင်းပေါ်မှာသာရဖျားသခင်ထံမှလာတဲ့ကောင်းကြီးမြတ်လာဖျားဖျားသွန်လောင်းတက်ရောက်ပါစေ